မင်္ဂလာပါမစ်တီဆိုင်အေးတင်တဲ့အနေကျဆိုပါတယ်ဒီနေ့ဖြောပြမှာက Nest Coffee ဖြောပြမှာဖြစ်ပါတယ်ဒီ Nest Cafe Racket ကိုအသုံးပြုပြီးတော့ Nest Coffee ဖြောပြမယ်ခုသုံးမဲ့ဟာလေးကဒီ Racket ပေါ့နော်သူကဒီချက်ဘူးနဲ့လာအထက်မှာဒီလိုပေါင်းတုံးလေးနှစ်ထုပ်ပါတယ်ဒီချက်ဘူးလေးဒီ Racket ဆိုရင်သုံးလို့ရတယ်ပလင်းပဲဖြစ်ဖြစ်စက်ကူဘူးနဲ့လာတာဖြစ်ဖြစ်အထုပ်နဲ့လာတာဖြစ်ဖြစ်သုံးလို့ရတယ်ပေါ့နော်ဒါတော့ဒီ coffee ဖောက်ပြီးတော့ရေးထည့်ထားနော်တော့ coffee ကိုကျွန်တော်ကဒီ zone လေးနဲ့နှစ် zone ထည့်နှစ် zone ဆိုတော့ဘယ်လောက်ကန်ရှိမလဲကြည့်လိုက်မယ် coffee က6 gram ကျွန်တော်မှာတော့ဒီမှာ6.6 เนาะနည်းနည်းလေးကျော်သွား6.6 7 gram လောက်ထိသုံးလို့ရတယ်ရတာတော့နည်းနည်းလေးပြင်းပါပေါ့အဲ့ပြီးရင်နှုတ်ဖုံကယူစိုးနဲ့3 zone ထည့်တယ်နှုတ်မှုဆိုဒီတစ်သိပ်ဆိုတော့ဒီမိတ်ပြာထုတ်တယ်မိတ်ပြာဖြစ်ဖြစ်မိတ်နီဖြစ်ဖြစ်သုံးလို့ရတယ်ပြင်တော့ဒါကိုရင်နှွေးလေးနဲ့ဖြိုလိုက်မယ်ရင်နှွေး100 ml ရင်နှွေး100 ml ထည့်ပြီးတော့ဒါလေးကိုဖြုံမယ်ကော်ဖီနဲ့နှုံးမုံနဲ့အရင်ဆုံးပျော်သွားအောင်မှွေမယ်ဒါကော်ဖီရင်နှွေးကနည်းနည်းလေးပူသွားပါတော့ရင်နှွေးကအဲ့လောက်တားကြီးမပူဘူးဆိုလည်းရတယ်ရင်နှွေးပူလုံးလို့ရှိရင်ကော်ဖီကတော်တော်လေးခါတယ်ရင်နှွေးတားပူတာမသုံးရဘူးဒီ Nest Coffee ဆိုတဲ့ခါကျအဲ့ဆိုရင်ရတာလေးပိုးဆင်ပြေရတော့လို့အပြီးရင်တခြားရည်က10 ml တခြားရည်က10 ml ထည့်မယ်နို့စီက30 ml ပေါ့နော်တခြားရည်က10နို့စီက30စုစုပေါင်း40ဖြစ်မှာအဲ့ဆိုရင်ဒီရေရဲ့စုစုပေါင်း200 ml ထိပဲရှိမှာเนาะနှုံးမုံတွေရောကော်ဖီတွေရောရေနွေးတွေထည့်တယ်တခြားနို့တွေထည့်တယ်အကုန်စုစုပေါင်း200 ml လောက်ပဲရှိရမယ်200ထက်ကျော်သွားရင်ရတာနည်းနည်းပေါ့သွားတယ်200လောက်ဆိုတော့ပဲ200အောက်နည်းသွားရင်လည်းကော်ဖီရတာနည်းနည်းပြင်းတာပေါ့เนาะရေကဒီ200 ml လောက်ဆိုရင်လုံးဝတော်ပါပဲအဲ့ပြီးရင်တော့ရှိတ်ကလည်းထည့်မယ်ဒီတိုင်းလောင်းထည့်ပေးလိုက်မယ်ဆိုလည်းရပါမယ်ဒီကရှိတ်လိုက်ရင်တော့နည်းနည်းအရသာလေး smooth ဖြစ်သွားတယ်နော်ဒီတိုင်းခွက်ထဲကိုရေခဲပြည့်ထည့်ပြီးဒီကော်ဖီလောင်းထည့်လိုက်လို့ရှိရင်လည်းရပြီတောက်လို့ရပြီရေခဲပြည့်ထည့်လို့တော့ဆိုရပါဘူးရှိတ်တယ်ဆိုတော့လေဒီခွက်ကတော့ဒါ16အောင်စားနော်900 ml ခွက်ရှိတ်လိုက်တော့အမြုပ်လေးဖြစ်သွားမှာเนาะကော်ဖီရေကဒါလောက်ပဲရှိသေးတယ်ဒါအပေါ်ပိုင်းအမြုပ်လေးဆိုတော့ခဏမှဆောင်းလိုက်ရင်အမြုပ်လေးတွေကအောက်ကျသွားမှာဒါဆိုရင်အပေါ်အဖုံးခုံးလေးနဲ့ဆိုရင်ဆင်ပြေတယ်ပေါ့နော်အဖုံးအပြားဆိုရင်တော့ဖုံးလို့အဆင်မပြေဘူးဘေးရှန်သွားမှာအဖုံးခုံးလေးဖုံးလိုက်လို့ရှိရင်လုံးဝဒါကော်ဖီ
လှလာလေးဖြစ်သွားပါတော့โอเคဒါဆိုရင်တော့ဒါ Nest Coffee ဖြော်နေဖြစ်ပါတယ် Nest Rocket ဖြစ်ဖြစ် Barista ဖြစ်ဖြစ်သုံးလို့ရတယ်ဒါတော့မိတ်တရား normal တော့ဖြစ်ပါတယ်โอเคဒါတော့ Nest Coffee ဖြော်နေဖြစ်ပါတယ်ဒီနေ့ကတော့တင်တန်းသားမလာလို့ဒါပြင်ထားတာတွေသူမလာတော့ကိုဝင်ဖြော်လိုက်တာပေါ့ဗျာ